ကျေးဇူးတော်ရှင်အေကမဟာပဏိတ္တမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်22ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်ယမကယဟန်ဥပမာပြအမှတ်1ရှေ့နောက်ခွဲခြားရန်တရားတော်ဒါကတူလည်းသတိပေးထားတယ်လောကီလုံးနောက်ထားပြီးဒီကလာအပဲလေးပါးကပြိတယ်လို့ရှင်းထားပါဆိုတာကိုတော့ဖြင့်မမေ့ကြပါနဲ့လောကီလုံးကိုနောက်ထားလို့ပေါ့ဗျာအပဲလေးပါးကပြိတယ်လို့ကိုရှင်းထားပါဘုရားအဲ့တော့ဘုန်းကြီးတွေဒီဃာရမတွေပေါ်၌စေနာသုံးနာပြတ်ထားပြီးဒီကလာဒုက္ခကြီးကိုလောကီလောရှိသားလို့ရှိရင်ဖြင့်လောကုတ္တရာဉာဏ်တွေကအသက်ရဲ့ကြီးမှတော့မှင်းမှိန်သေးသိမ်ကုန်ပြီးကြလားသိမ်မင်းနဲ့နဲ့ခက်ခဲတဲ့အနတ္တလက္ခဏာတွေဥရဘူးတို့တကားကျွဲတို့မမြင်နိုင်ပေဘူးဗျာမမြင်နိုင်တော့မမြင်နိုင်တဲ့အချိန်ကျမှပညာရှာမယ်ပဲလေးပါးကပိတ်တယ်လို့ကြည့်ရှာမယ်ဆိုတော့မရမှဆိုးလို့ရှင်းနောက်ကလေးခွဲကြပါလို့ဆိုတာသတိပေးရတယ်ရှင်းတော့ကလေးမခွဲခင်မလဲခွဲပြအောင်ခွဲကြပါဆိုတာကိုသတိပေးလိုက်နော်ခဲတော့ဖြင့်ရှင်းတော့ခွဲတော့ဟိုးတဲ့အမှန်တန်ဘုဒ္ဓံရဲ့အကြောင်းကိုမဟာနာမင်းကြီးကဘုရားခင်ကိုရမေကြီးလျှောက်သည်မဟာနာမင်းကြီးကဘုရားခင်ကိုရမေကြီးလျှောက်တယ်လို့အောက်မေ့ကြပါမဟာနာမင်းကြီးကသူကရှင်းတော့ဖွဲ့ပြီးတဲ့ပုဂ္ဂိုလ်ဖြစ်ပြီးကြလာနေတော့သူကသောတာပန်တည်ပြီးသားမှန်ပါဘူးသောတာပန်တည်ပြီးတဲ့ဖြစ်တော့သူကနေတိုင်းဖះစီသွားဖះစီသွားပြီးဖះကြောင့်တော့မှဖះဂုဏ်တော်တွေအောင်းမေ့တရားဂုဏ်တော်တွေအောင်းမေ့သံဃာဂုဏ်တော်တွေအောင်းမေ့သီလတွေအောင်းမေ့ညံ့နေကြလာတာကပ္ပိလူပြည်တဲ့ပြန်လာတဲ့ခါကျတော့ကပ္ပိလူပြည်ကလည်းအမနာစီကားတဲ့တမ်းပြီဖြစ်နေတော့ရှင်တွေကလွတ်လာမြင်တွေကလွတ်လာစစ်တီတွေကလမ်းလျှောက်အဲ့ဒီချိန်ကျတော့သူပြန်လာတဲ့အချိန်မှာရှောင်းရတာတင်းရတာနဲ့ဘယ်ရိယကံကမောင်းမင်းနေမှန်ပါပါဘုရားကျောင်းမှနေတော့အောင်းမင်းနိုင်တယ်မြို့ထဲပြန်လာတဲ့အခါကျတော့ဘယ်ရိယသံဃာတွေမောင်းမင်းနိုင်တော့သူစိတ်ထဲအကြံဖြစ်လာတယ်ဘယ်လိုများကြံဖြစ်လာတော့ဩငါဒီဖះเจ้าတော့မာနေတုန်းကတော့ဖះရုံတရားဂုံသံဃဂုံသီလဂုံတွေဒါတွေအောင်းမေ့ပြီးကြလာနေနေတယ်ယခုမြို့ထဲပြန်လာပြီအဲ့ချိန်ကြောက်လို့မြို့ထဲပြန်လာတဲ့ခိန်ကြတော့မြို့ကလည်းခြေကတော့ရှင်တွေကလွတ်လာမြင်းတွေကလွတ်လာဒါတွေရှောင်းရတင်းရအမျိုးမျိုးဘုံဘုံဝိတ္တတွေကများပြီးကြလာနေတော့ကြောင်းဒီချိန်များသေသွားလို့ရှင်ငါဒီမကောင်းသောသေခြင်းများဖြစ်ရှိမလားလို့သူစိတ်ထဲအောင့်မေ့မှန်ပါဗျာဒါနဲ့အောင့်မေ့တာနဲ့နှက်ပြင်ကြရင်တော့ပြန်ဖះရှောက်မှာပဲဆိုပြီးခါလာဒီတန်မြတ်ကြီးနဲ့ပဲတ냐လုံးနေလိုက်နှက်ပြမနမိုးလင်းတော့ခါရင်ခဲ့လို့ပဲဖះခင်ကုရမကြီးကျောင်းတော့သွားလိုက်ပါတယ်ဘုရားခင်ကိုယ်မကြီးကြောင်းတော်သွားပြီးကလည်းဘုရားသွားလျှောက်တယ်တပည့်တော်ဘုရားရှင်ပြန်နေတော်မူတဲ့ကျောင်းမှာနေတဲ့အခါကျတော့ဘုရားကုံတရားကုံသံဃာကုံတိလကုံပညာကုံတွေကိုကိုယ့်အကိုအောင်းမေ့လို့အမှန်တန်ဝါမြောက်မြို့ထဲပြန်သွားပြီးဆံပါရင်မြို့ကလည်းစီကားတော့စီကားမောင်းလန်းနေရှင်းလို့လာတာတွေမြင်းလို့လာတာတွေစစ်သည်တွေလမ်းလျှောက်လာတာတွေရှောင်းရတင်းရဒီချိန်မှာရှင်ကနေဒေါရီကောင်ရှင်ကနေဒေါရီကောင်ခလုတ်တဲ့ဒေါရီကောင်သိများသွားရင်ပြန်တပည့်တော်ဘယ်များလမ်းမှာပါလိမ့်မလဲဘယ်ဘဝများလမ်းမှာပါလိမ့်မလဲလို့သူကလျှောက်နော်မှန်ပါဘူးဒကာကြီးတဲ့ရှင်းတော့ဖွဲ့ပြီးသားလူပါအေးမရှိပါဘူးမှန်ပါဘူးရှင်းတော့ဖွဲ့ပြီးသားလူပါအေးမရှိပါဘူးဩဒါဖြင့်ရှင်းတော့ဖွဲ့ဆိုတာဆရာဘုန်းကြီးဒီဘုန်းကြီးတို့ဒကာရမတွေဟာတွင်တင်ဆုံးမရမယ်အလုတ်တခုတည်းအပါဝင်ဖြစ်လာတယ်မှန်ပါဗျာတွင်တင်ဆုံးမရတဲ့အလုတ်တခုတည်းအပါဝင်ဖြစ်လာသောကြောင့်ဘုရားဆုံးမတဲ့အတိုင်းဆုံးမရခြင်းဖြစ်ပါတယ်မှန်ပါဗျာဒါကြောင့်လိုက်နာကြပါဆိုတာကိုလည်းတိတ်တွန်းတယ်နော်မှန်ပါဗျာဒကာကြီးတဲ့မြို့ထဲပြန်လာတဲ့အခါရှင်ဒီမြင့်ဒီနဲ့စစ်ဒီဒီနဲ့တိဒါမုတ်တန်ဒီနဲ့မြေမျိုးဘုံဘုံ
ဖြစ်ရတဲ့အခါဒီချိန်တပည့်တော်သေသွားရင်မခက်ဘူးလားဗျာ။ရုံမှတော့သေခြင်းသိုးရတော့သေခြင်းနေတယ်တပည့်တော်ကျုံ့လိုက်မယ်လို့တပည့်တော်စိတ်ထဲမှာဖြင့်ဒီလိုပဲအောင်းငင်နေပါတယ်ဗျာလို့ပြောတဲ့အခါကျတော့ဒကာကြီးဘာမှမစိုးရင်လေရှင်းတော့ဖွဲပေးတာလူမှစိုးရင်ကြမလို့ဘူး။သဘောပါကြ။အာမေန်ပါဗျာ။ရှင်းတော့ဖွဲပေးတာလူမှစိုးရင်ကိုမလိုပါဘူးကြည်အဲ့တော့ငါကြော်တော်လိုငါတည်တော်လိုအားလုံးပေါ့လေအထုပ်ပြီးသားပုဂ္ဂိုလ်တို့မှာပြန်မလို့ကြောက်ကြရရမရှိဘူးပြောတာပဲမှန်ပါပါဘုရားအမှုတော်သေးလို့ရှင်းတော်လွယ်ပြီးသားရဲ့သမီးရဲ့ရှိပွားရေးရှင်းတာပြီးတဲ့ကလာသူတော်ဘောင်းလို့လုပ်တော်မယ်ဆိုတော့ကံမောညံမွဲနေတဲ့အလုံးလုံးပြီးတဲ့ကလာနေကြတဲ့ပုဂ္ဂိုလ်တွေမပေါက်မရောက်တော့ဒီပုဂ္ဂိုလ်တွေအတွက်တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကတောင်းအောင်မယူဘူးပေါ့ဗျာမှန်ပါဗျာဒကာကြီးအတွက်တော့ဘာမှမစွရင်နဲ့တဲ့ကျုပ်ဥပမာပြောမယ်ဒကာကြီးမှသရတိကသုဒ္ဓဇာကပညာဆိုတဲ့သူတော်ကောင်းယန္တနာတွေကဝန်းနေရှိနေပြီသရတိကသုဒ္ဓဇာကပညာဆိုတဲ့သူတော်ကောင်းယန္တနာတွေကဝန်းနေမှာရှိပြီးသားဆိုတော့သရကလည်းဖြစ်ပြဆုံးမြင်ထားတဲ့ပုဂ္ဂိုလ်ရဖြစ်နေသောကြောင့်အမတန်ကိုရထားတဲ့တရားလေးကိုယုံကြည်တယ်နော်သီလကလည်းအမတ္တသာလိုပဲသုံးတယ်ဆိုတော့သီလပြတ်မှဆွေးရင်လို့အင်းရှောင်ရှားပြီးသုံးလေရှိတယ်နော်သုဒ္ဓကျမ်းတွေကလည်းနေတိုင်းလိုလိုဆရာဖုန်းကြီးကပြောနေလို့သုဒ္ဓကျမ်းတွေကလည်းပြည့်စုံပြီးသားဖြစ်ပါတယ်စာကဆိုတာလည်းခန္ဓာကိုယ်ကြီးကိုအဲမေတ္တနာခိုင်းတာတော့မလုတော့ဘူးကွာညာခိုင်းတာပဲလုတော့မယ်ဆိုပြီးခန္ဓာကိုယ်ကြီးကိုလည်းစွန့်ထားပါတယ်မှန်ပါပါပညာလည်းနေရင်လိုလိုပဲခန္ဓာကိုယ်ကြီးအနိစ္စလက္ခဏာဒုက္ခလက္ခဏာဆိုတဲ့ဖြစ်ဖြစ်ပြီးမြင်လို့ဖြစ်ဖြစ်ပြီးဆုံးရဖြစ်တဲ့နိဗ္ဗာန်ကြီးမြင်ပြီးကြလားဩဒုက္ခဆုံးတာဆိုတာဒါပါလားဒုက္ခဆုံးတာဆိုတာဒါပါလားလို့မြင်ပြီးတော့ပုဂ္ဂိုလ်များတို့မှကွာတဲ့ရေထဲမှာဟောဘအပြည့်ထဲတဲ့ဦးကြီးရေထဲမှာ꽌သွားတယ်ဟောဘအပြည့်ထဲထားတဲ့ဦးကြီးရေထဲမှာ꽌သွားတယ်ချိတ်ခဲ့ပြီတော့꽌သွားတဲ့အခါကျတော့ဓမ္မတွေသိပြီးသားတဲ့လက်တွေပဲပြောကြပါလို့ဆိုတော့ဦးချမ်းဘက်ကတော့ရေထဲမြင့်ပါပဲဟောဘတွေကရေပေါ်ပေါ်မှာဦးချမ်းဘက်ကတော့ရေထဲပဲမြုပ်သွားမှာပဲသောဘတွေကတော့ပြန်မြုပ်ပါဆိုလို့မြုပ်ပါဘူးပေါ်နေမှာပဲမှန်ပါဗျာအဲ့လိုပါပဲတခါကြီးမာနတဲ့ဒီပြပြဆုံးရောက်ပြီးသားပုဂ္ဂိုလ်များဒုက္ခချုပ်ငြိမ်းတဲ့နိဗ္ဗာန်ကြီးမြင်ပြီးသားပုဂ္ဂိုလ်များအတွက်မှာဖြင့်လူကတော့ဖြင့်အသားတွေရိုးတွေကတော့ဖြင့်နဲ့မြေထဲမြုပ်ကြမှာပဲမှန်ပါဗျာသောဘနဲ့ဒူးတဲ့ကံဉာဏ်တွေကတော့ဖြင့်နိဗ္ဗာန်ပဲသွားကြတာမှန်ပါဗျာသောဘနဲ့ဒီတဲ့ကံဉာဏ်တွေကတော့မြေပါပါဘုရား။အဲသားရိုးတွေကတော့ဥကြောင့်ပဲလို့ပဲမြေထဲမြုပ်ပြကြီးလင်းတာတွေအစားဖြစ်တာပေါ့တဲ့။ဒကာရမတွေရှင်းနောက်ခွဲတဲ့ကျေးဇူးဘလောက်များတယ်ဆိုတော့ဘုရားဥပမာနဲ့ပြလိုက်တဲ့ဖြင့်အလွန်ပဲရှင်းပါလား။မရှင်းပါဘူး။မရှင်းရဘူး။ရှင်းပါဘူး။ဒါကြောင့်ဘုန်းကြီးတို့ဒကာရမတွေရှင်းနောက်ခွဲပြီးကြလားသရတိလသုဒ္ဓဆရာကမြဲတဲ့သူတော်ကောင်းလို့ကိုလုတ်ပြအောင်လုတ်ကြပါဒါမှသောဘကို꿰ရကခန္ဓာကိုယ်သာမြေထဲမြှောက်ပြီးကံဉာဏ်တွေကနိဗ္ဗာန်သွားရတယ်ဒုက္ခကသိင်းင်းနဲ့နိဗ္ဗာန်ကိလေသာတွေသိင်းနဲ့နိဗ္ဗာန်ကိုသွားရပါတယ်လို့ဘုရားကသေသေးချာချာမာနမင်းကြီးဟောထားတဲ့တွေ့ဒကာကျွေးဆိုရင်ရမရှိပါဘူးမှန်ပါဘူးလုတ်ပြအောင်သာလုတ်ကြပါဆိုတာသတိပေးပါတယ်မှန်ပါဘူးဘာမှကျွတ်မှာသရကလည်းဘုရားမှာတပါးယုံကြည်တာဘုရားသာလည်းယုံကြည်တော့တယ်ဘုရားဟောလို့သိရတယ်ဘုရားဟောလို့ကျင့်ရတယ်ဘုရားဟောလို့သိရတယ်ဒါတွေကြောင့်ဘုရားပုံမှန်လည်းဘုရားရှိဘုရားမှန်ပဲဆိုတာယုံကြည်ပါပြီသီလကလည်းဘယ်လိုကိစ္စမျိုးနဲ့တုံတုံဟိုဒီသီလတော့မဖြတ်တော့ပါဘူးသုဒ္ဓဆိုတဲ့အကြောင်းမြင်တယ်ကလည်းမြားပြီးဒီကလာနေလိုက်တော့ဆရာဝန်ဘောင်းနဲ့ကျုံတဲ့ခါလုံးသုဒ္ဓတွေကလည်းမြားသာကဆိုရယ်စွန့်ကျင်မှုတွေကလည်းဝတ္တအလုပ်မျိုးကိုလည်းမလုပ်ကြတော့ပါဘူး။ဘာပဲစွန့်စွန့်ဝတ္တောင်းတာလုပ်ကြသေးရဲ့လား။မဟုတ်ပါဘူး။ပညာဆိုတာကလည်းခန္ဓာကိုယ်ပဲအချင်းကြည့်လိုက်ကြည့်လိုက်။ဩအနိစ္စတွေပါလား။ဝေဒနာလေးပေါ်လာတဲ့အနိစ္စတွေပါလား။ပညာပေါ်လာတဲ့အနိစ္စတွေပါလား။စိတ်တွေပေါ်လာတဲ့အနိစ္စတွေပါလား။
ဆိုပြီးဒီကရအနိစ္စဉာဏ်နေနေဒီအချိန်ကုန်အနိစ္စမုံဓာနဲ့အချိန်ကုန်အနိစ္စတွေအဆုံးနိစ္စနိဗ္ဗာန်မြင်တဲ့ဉာဏ်နဲ့ပဲနေကြတဲ့ညတဲ့ခါကျတော့ဒီလုပ်တွေကရှေ့သားပြီးလုပ်လိုက်တဲ့အတွက်ရှေ့သားပြီးခီးပေါက်သွားခဲဒါတွေလုပ်ပြီးတဲ့ခါကျမှမင်းသားတွေလည်းဒီတော်မျိုးလို့မွေးဖွားလာရမွေးဖွားလာကျွေးကြမွေးကြလုံးမပဲကျမမရတဲ့ဒိုရီတို့ပဲသူတို့ကရှင်လို့လဲဒိုရီဖြစ်နေတယ်လုံးကျွေးမပဲဆိုတာကျွေးခြင်းကျွေးပါဗုဒ္ဓရာသာသင်္ခေါသံဃာများသင်္ကျူထောက်ပံ့ရမယ်ကျွေးမွေးရမယ်ဆိုတာဖရာဟောတာလည်းရှိသားမို့ဘုန်းကြီးများတို့ကလည်းအထုတလေကကျွေးလို့ကတက်တော့မတော့ပါဘူးမှန်ပါပါသို့တော်ရှင်းတော့ဖေတော်ခွဲမှန်ပါပါဘယ်လိုပြောပါလဲရှင်းတော့ရှင်းတော့ကလေးတော့ပြန်ဘုန်းကြီးရေဓမ္မတွေဝင်လေးပြရလည်းမရှိတဲ့အဲရှင်းတော့ခွဲလိုက်တဲ့တော့မာနမင်းကြီးရှင်းတော့ခွဲပြီးဒီကလာမှသူလျှောက်တဲ့ဘုရားလျှောက်တော့သောဘာကိုကွဲတယ်လို့ပဲဒကာကြီးသိခြင်းသိတော့သရသီလာသုဒ္ဓဆရာကပညာတွေကတော့ပြန်နိဗ္ဗာန်ပဲသွားတော့မယ်အသားတွေရိုးတွေကသာသိလို့ချင်းကြည်လင်တာတွေဈာမေးရေမြေကြီးကြီးပွားရေးဒါကလည်းဖြစ်เสียရှိပါတော့တယ်ဆိုတာဘယ်တော့မှအောက်တန်တရာမသွားတော့ဘူးလို့ပြောလိုက်တာမှန်ပါပါသဘောပါကြမှန်ပါပါဒါကြောင့်ဘုန်းကြီးတရားဓမ္မတွေရှင်းတော့ခွဲတဲ့ကျေးဇူးကုလားဘူးများလားများပါပါမသိတော့မှခွဲခဲ့တာကိုတော့ဘုန်းကြီးတို့ကဩမသိလို့မခွဲချာတာအပြစ်မဆိုလိုပါဘူးမသိတော့ကတော့ဘာပြင်ရမယ်လို့မှမသိသေးတော့ဘုန်းကြီးများကအပြစ်မဆိုပါဘူးမှန်ပါပါသိရချင်းကြတော့ရှင်းတော့ကလေးခွဲပေးပါမှန်ပါပါအင်းဓမ္မစားတော့မယ်ဓမ္မစားတော့မယ်ဆိုလို့ရှင်ဓမ္မမစားသေးဘူးဓမ္မစားကျင်တဲ့စိတ်ကလေးဖြစ်ပြည့်ရှုလိုက်ဦးမယ်ပြီးတော့မှဓမ္မစားမယ်မှန်ပါပါဆိုတော့ဒါသိဝင်လေးတယ်လို့လားမှန်ပါပါရည်တော့တော့မယ်ဆိုတော့ရည်တော့ခြင်းတဲ့စိတ်လေးတော့ရင်လာမှာပါ။မှန်ပါဗျာ။အဲ့ဒီရည်တော့ခြင်းတဲ့စိတ်လေးဖြစ်ဖြစ်ရှိပြီးမှရည်သွားတော့တော့ဘာကိစ္စရှိတော့။မှန်ပါဗျာ။ရှင်းတော့ဝေခွဲလိုက်။မှန်ပါဗျာ။ရည်မတော့နဲ့ဆိုတော့ရည်တော့ခြင်းတဲ့စိတ်ဖြစ်ဖြစ်ကလေးရှိပြီးမှရည်တော့လို့ဆိုတာလား။မှန်ပါဗျာ။ဒါပြန်တကယ်သိရတာရှင်းတော့ကလေးမမှန်ဘူးလား။မှန်ပါဗျာ။အင်းရှင်းတော့လေခွဲလိုက်တဲ့အလုပ်ကလေးအမအိတ်ခြင်းတဲ့အဲ့ဣဒ္ဓဘောအိတ်ရှင်ရောက်အိတ်တဘောမိခင်ကလေးအိတ်ရှင်တဲ့စိတ်ကလေးဖြစ်ဖြစ်ရှုလိုက်တာပါဘုရားတန်ခိတ္တစေတံတန်ခိတ္တစေတံဒီပဇာနာတိဘုရားကဟောထားတော့အိတ်ရှင်တဲ့ဌိနမိတ္တစိတ်ကလေးလေဌိနမိတ္တလေးကဖြစ်ပြီးပြတ်တာပဲလို့ညာလေးနဲ့ရှုပြီးတော့မှနောက်ကအိတ်လိုက်တဲ့ခါကျတော့ဩဝိပဿနာညာနဲ့ပဲအိတ်လိုက်တဲ့ဖြစ်ရောက်သွားတော့ရှင်းတော့ခွဲတဲ့ကျေးဇူးဟာအရင်လည်းမပြတ်ပါဘူးလိုရင်းလည်းပြီးပါတယ်ဆိုတဲ့ဥစ္စာသာမဆုံးမလည်းမူလာဘူးလားဘုရားလိုက်နာကြပါလိုက်နာကြပါဒကာဓမ္မတို့ရှင်းတော့ခွဲရဲလို့ပါနော်မှန်ပါပါဘုရားခྱི་သွားတော့မယ်မသွားရဘူးလို့မဆိုပါဘူးမလွဲတာလည်းကိစ္စခင်ဗျားတို့လောကီမြေကရှိကြတာပဲလောကီမြေကမလွဲတာလည်းကိစ္စတွေရှိကြတာပါပဲအိုးသွားကျင်တဲ့စိတ်ကလေးကယင်ပေါ်လာပဲသွားမှမသွားသေးပဲပဲမှန်ပါပါသွားမှတော့မယ်ဆိုတဲ့စိတ်ကလေးကယင်မလာဘူးလားအဲ့ဒီစိတ်ကလေးတွေကလည်းသင်ရှိသေးလားလို့တွေးလိုက်ပါလားဗျာမရှိတော့ဘူးဆိုတော့ဖြစ်ပြပြီးတကလားသွားတယ်လို့သူသိပြီးတကလားမှပြီးတော့မှသွားကြတာပေါ့မှန်ပါဗျာဒီလိုဆိုတော့ဒါကဝန်လေးကြတာမှန်ပါဗျာသတိထားဖို့ပဲမှန်ပါဗျာသတိထားဖို့ပါပဲဒကာဓမ္မတို့သူပြင်ပါမှသူကလေးဆရာဘုန်းကြီးကန့်ကွက်တာမပါပါဘူးမှန်ပါဗျာအဲဒီတော့ပြန်မပြန်တော့မယ်ကိုယ်ရင်ကိုယ်ရပြန်ကြတော့မမန်းလေးသွားလို့ရောင်းဝင်နေသွားရပြန်ကြတော့မယ်ဆိုတော့ရုံနဲ့ပြန်လို့ဖြစ်တာမှမဟုတ်ပဲပြန်ခြင်းနဲ့စိတ်ကလေးကရင်ပေါ်လာပါဘာပါအဲ့ဒါလေးဒကာရွယ်ဒကာတက်တို့ကဘာလို့ပြန်လဲအိမ်ပြန်ရောက်တာပါဘာပါသဘောပါဘာပါဒါပါတရားပါလေးမျိုးဆိုတော့ရှင်းတော့ခွဲတဲ့တရားရှင်းတော့ခွဲတဲ့ပုဂ္ဂိုလ်လေးအလုတ်ကိုလည်းခုအစဉ်တိုင်းပြောတော့ဘာလဲလို့လို့ဝိပဿနာရှေ့သာလောကီနောက်သာပါလို့ဆိုတာလေးပြစ်ပေးပါလေမနေ့အိဟာနိုးတယ်ဆိုရင်နိုးတဲ့စိတ်ကလေးကိုဖြစ်ဖြစ်ရှုပြီးတော့မှထားလိုက်ရပြီးတော့အာမျက်နှာသစ်ဖို့နေရာရောက်ကံတော့မျက်နှာသစ်ခြင်းတဲ့စိတ်ကလေးဖြစ်ဖြစ်ရှုပြီးတော့မှမျက်နှာသစ်လိုက်ရမျက်နှာပြောင်းလာပါပဲအဲသူ့ရည်ကျင်တယ်သွားကျင်မြန်တယ်ဆိုတော့သွားကျင်တဲ့စိတ်ကလေးဖြစ်ဖြစ်ရှုပြီးတော့မှသွားလိုက်ရတဲ့အန္တရာယ်ကင်းလို့ဝေးရှင်းတာပါပဲဒါဖြင့်
ရဇရကတိတို့ရှင်းတော့ဖွဲတယ်လို့ကနေရာတိုင်းပေါ့ဗျာနေရာတိုင်းပေါ့ဆိုတော့ဥပဒနာကရှိလောကီကနောက်ဥပဒနာကရှိလောကီကနောက်ဆိုတော့ကျားရရင်ဉာဏ်တွေကကျားကျော်တော့ဥလာဘူးလို့အသက်တက်လာဉာဏ်သားတွေတဲ့ပြီးခါလာလာတဲ့ခါကျလို့ရှင်းရင်ဉာဏ်တွေကရင့်ကျက်ရင့်ကျက်ပြီးခါလာလာတော့သူရင့်ကျက်သလားအပေလားစေရတဲ့ဒိဋ္ဌိဝိရိကိစ္စအစရှိသောတရားတွေပါရတယ်ဉာဏ်ရင်းလေးပါလေဉာဏ်ထက်လာမကထက်တဲ့ခါကျတော့ဒကာရမတို့အပေသွားစေရတဲ့တရားတွေခန္ဓာကိုယ်ထဲမှာရုပ်သိမ်းပြီးရတယ်ခန္ဓာကိုယ်ထဲကရုပ်သိမ်းပြီးရတယ်ဆိုတာသဘောကျရုပ်သိမ်းပြီးရတယ်သူပြည့်စုံလို့ပြီးရတာလားရှင်းတော့ခွဲတယ်လို့မှရှင်းပိုင်းကနေပြီးဉာဏ်လေးထက်တယ်လားလို့လားဆိုတော့မေးတာပေါ့မေးတော့ဘယ်နဲ့ပြောဉာဏ်ဒီထက်ထလာတဲ့အတွက်ဤကဲ့သို့ခီးပေါရောက်ရှင်ဖြစ်တယ်ဆိုတာဟုတ်လားဘူးရိမ့်မြော်ရိမ့်မြော်ပါဘုရားဒါကြောင့်ဉာဏ်ထဲရင်ကိလေသာပါတယ်မှန်ပါဘုရားဉာဏ်ပြီးဆုံးလို့ရောက်လို့ရှင်ကိလေသာကုန်ပါတယ်မှန်ပါဘုရားအဲ့ဒါကျတော့ခင်များတို့တရားနာတရားထုတ်တဲ့ပုဂ္ဂိုလ်တွေမှာတဲ့အပေလေးပါးတကားပြိဖို့ဒိဋ္ဌိဝိသေကိစ္စာဒီဥသောကိလေသာပါမှုပြတ်မှုအလောက်ဟာကျွတ်တို့ရှင်းထားမှရမယ်မှန်ပါဗျာရှင်းမလားကြဘူးဆိုရင်ဖြင့်သိမချလက်မချနဲ့သိရတယ်မှန်ပါဗျာသိမချလက်မချနဲ့သိရတော့သိမချလက်မချဆိုတာကြားမဟုတ်ပါဘူးပုဂ္ဂန္နာမှာပညာကမထက်တော့ဝိသေကိစ္စာဒိဋ္ဌိတွေကမသေးတော့ငါသိရင်ဘာမှဖြစ်အောင်မှာပါလိမ့်မလဲဆိုတဲ့တွေးလုံးနေရလာရတယ်မှန်ပါဗျာမလာရဘူးလားအဲ့ဒါညံမတသေးတဲ့ပုဂ္ဂိုလ်မှာဒီတွေ့လုံးသေးကန်ကြီးမှလာရတယ်မှန်ပါဗျာဒီတွေ့လုံးသေးကန်ကြီးမှလာပြီးရှင်မမင်းကိုရှာထားတဲ့ပြည့်ရှိကိုသားသမီးကိုတိုက်တာကိုကားကိုစိန်ရှုမွေတွေကလည်းကဲလို့ယူလို့မရနိုင်တော့ကိုတန်တရားကကိုပယ်ချရတယ်မှန်ပါဗျာအဲ့ဒါကြောင့်ဒီကကျေတို့ဒီကတိတို့ဦးလာဘူးတို့ကကဲယနေ့ကစပြီးဆရာဘုန်းကြီးပြောတဲ့စကားဘုရားတော်မူတဲ့တရားရှင်းတော့ဖွဲတဲ့လူကိုရှင်မလဲရဘူးဟိဝိပဿနာရှင်းထားမဲ့တာယသမီးရှိဝါရဲ့အလုပ်ကိုနောက်သာပြီးကြလားလုံးကြမယ်ဆိုလို့ရှိရင်လူရခီးကိုခொနဲ့ကသောဘဝရေတဲ့ क्वे ညာတော်လဲအင်းအိုးကြောင့်ပဲရာလင်းရေမြုပ်ပါလေသောဘကဘယ်လိုမြုပ်ထားတာတက်လာမရတယ်အိုးကမြုပ်သွားအောင်သူကတော့တက်တယ်ဒီမှာလဲတဲ့ခန္ဓာကကမြည်ကြီးကြီးပွားရေးဖြစ်ပါတယ်မှန်ပါပါကြီးလင်းတာတွေအစာဖြစ်ပါတယ်တဲ့ခွင့်ရဖြစ်တဲ့သရသီလသုဒ္ဓဆက်ကပညာတွေကနိဗ္ဗာန်ပဲအာရုံပြုပါတယ်မှန်ပါပါဆိုတော့ကြောက်စရာလန့်စရာကျွတ်လို့ရှိသေးရဲ့မှန်ပါပါဒါဘယ်နဲ့ကြောင့်ဒီကျိုးအပြည့်ပြည့်သွားရပါလိမ့်မလဲလို့ဘုန်းကြီးတို့ဓမ္မတွေကမေးလို့ရှိရင်ဖြင့်ဩဆရာတော်မကောင်းစကားနားထောင်လို့ဘုရားတော်မူတဲ့တရားနားထောင်လို့ရှင်းတော့ခွဲလိုက်တဲ့ကျေးဇူးပါကလားဆိုတာပေါ်လာပါဘာပေါ်လာကြရှင်းတော့ခွဲလိုက်တဲ့ကျေးဇူးသူတလေခံစားမှုကြီးပေါ်ပေါက်လာတော့တယ်ဆိုတာဥလာဝီကျေးဇူးနဲ့နာသဘောကျလိုက်ပါကျပါပါဒါကြောင့်ရှင်းတော့ခွဲခြင်းကြောင့်ကြည့်စင်းမွေးရကလားလို့မေးလို့ရှင်ဘယ်နဲ့ဖြေကြမလဲမွေးပါဘူးရှင်းတော့ခွဲလိုက်ခြင်းကြောင့်အလုပ်တွေမပြီးမြောက်ဖယ်ရှိရသလားလို့မေးလိုက်ပြန်တော့လေလုံပြေလုံးရတာပါရှင်းတော့ခွဲခြင်းကြောင့်ဘုန်းကြီးတရားဓမ္မတွေနိုင်ဘယ်မှမဖက်မနှေးပါဘူးဖယ်နေတဲ့သတ္တိတရားကျောဘာမှမရှိဘူးရှိပါဘူးအကျိုးပြည့်တဲ့သတ္တိသာရှိပါတယ်မှန်ပါဘူးအဲ့ဒါကြောင့်ရှင်းနောက်ခွဲတဲ့အလုပ်ဒီဘယ်တော့မှလက်မလို့ကောင်းတဲ့အလုပ်လို့ဆိုတာသေးသေးချာချာပဲပြောပါတယ်မှန်ပါဘူးရှင်းနောက်ခွဲပြအောင်ခွဲကြပါဆိုတာဖြင့်ဒကာဓမ္မတို့ကကြီးစွာသောသတိကြီးစွာသောမေတ္တာနဲ့ပဲပြောကြတယ်မှန်ပါဘူးလိုက်နာကြပါဆိုတာဝင်တိုက်တွန်းရပြန်တယ်မှန်ပါဘူးတိုင်းဒါဖြင့်ဓမ္မတို့မနေ့ကယမကယန်းကဘာဒိဋ္ဌိယူပါလိမ့်မလို့ဥစ္စေရဒိဋ္ဌိယူယူတယ်နော်မနေ့ကယမကယန်းကဥစ္စေရဒိဋ္ဌိယူယူတော့
ရမ်းလာသိရင်ပြတ်တာပဲဘာမှမဖြစ်ဘူးလို့ယူလိုက်တဲ့အတွက်ရှင်သာရိပုတ္တရာကိုရောင်မြတ်ကြီးဆုံးမတွင်တင်တော့ရမ်းတာမရှိတာရမ်းတာလုံနေလို့ရမ်းလာသိရင်ပြတ်တာပဲဆိုတဲ့စကားထွက်ပါတယ်သင်္ခေတကတော့ရမ်းတာမှမရှိဘဲနဲ့ရမ်းလာသိရင်ပြတ်တယ်ဆိုတဲ့စကားရှိစရာလိုသေးလားရမ်းတာကိုရှိကြတယ်မရှိပါဘူးတဲ့ခန္ဓာငါးပါးပဲရှိတယ်ခန္ဓာငါးပါးဘာသစ္စာပါလဲ။ဟောဒီဒုက္ခသစ္စာကြီးကိုမလို့ကျင်လို့မညာနဲ့ကြည့်လိုက်တဲ့အခါမလို့ကျင်တဲ့အခါခန္ဓာငါးပါးဒုက္ခသစ္စာကြီးချုပ်သွားတာပဲ။ဒါဒုက္ခသစ္စာချုပ်သွားတာနိဗ္ဗာန်ပေါ့ဗျာ။အဲ့ဒါရဟန္တာသိရင်ဘယ်သွားတယ်လို့ဆိုကြရောလို့သိလား။အင်းအကျင့်တရားဒီအိဋ္ဌဒုတိယဒီဒုက္ခဒုက္ခနာငါးပါးဒီဒုက္ခသောဒုက္ခတွေကုန်သွားတာဟာနိဗ္ဗာန်ပဲ။နိဗ္ဗာန်ဆိုတာဘာပါလဲ။ဒုက္ခတွေကုန်တာနိဗ္ဗာန်လို့ခေါ်ပါလေ။ဒါကြောင့်နိဗ္ဗာန်ဆိုတာဘာလဲတော့။ဒုက္ခတွေကုန်သွားတာနိဗ္ဗာန်လို့ခေါ်သောကြောင့်ခင်ဗျားတို့ရှုကြပါတဲ့ဒုက္ခတွေကုန်ပါလိမ့်မယ်။လူရင်းရှိတယ်နော်။လူရင်းဒုက္ခရှိပါတယ်မလို့ရှင်ဒုက္ခမရှိပါဘူးဆိုတဲ့ဥစ္စာဒုက္ခသစ္စာပိုင်ပိုင်နေနေပိုင်ပိုင်ခြားခြားသိပြီဆိုမှဖြင့်မဲ့မလို့ကျင်တော့ဘူးဆိုတဲ့မဲ့ညာလာလို့ရှင်ဖြင့်ဒုက္ခတွေချုပ်ပြီးချုပ်တဲ့နေရာမှာဒုက္ခနေရောတော့ဆိုတဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်ကြီးစားထိုးလားမထိုးဘူးလားအဲ့ဒါကိုမြင်ပြီးတဲ့ပုဂ္ဂိုလ်များဟာဘုန်းကြီးတို့ဓမ္မတွေမှတ်လိုက်တာပေါ့တဲ့ဖွင့်ကမာနန်လိုပဲသေမှမကြောက်ပါနဲ့တော့အသာယုတွေကကြည်လင်တာတွေအစာမြေကြီးကြီးပွားရေးဖြစ်ပါလေဒီတန်းပါတဲ့သရသီလသုတ္တဆာကပညာဆိုတဲ့မဂ္ဂင်လေးကဖြင့်နိဗ္ဗာန်ပဲသွားတော့တယ်ကြောက်ရွံ့ကြည်လေးပါခဲတာဖြင့်ဒုက္ခချုပ်ရပါခေါ်ကြမယ်အဲ့ဒါယမကကူကသူကိုယ်တိုင်သောတာပန်တည်တဲ့ခါကြလို့ရှင်ဖြင့်ရန္တာသေရင်ပဲသွားလုံးกว่าလို့မင်းကိုတပါးသောပုဂ္ဂိုလ်များမေးရင်မင်းပဲနဲ့ဖြေမလို့လို့ရှင်သာရိပုတ္တရာကဖုံးမင်းနဲ့ဖွင့်ချီပြီးသူမားတဲ့အမှကိုသူ့ကိုပဲပြင်ခိုင်းသူမားတဲ့အမှသူ့ကိုပြင်ခိုင်းတဲ့ခါကျတော့ရှင်ဗျာတဲ့တပည့်တော်မသိခင်တုန်းကတော့ရဟန္တာတည်လို့ရှိရင်ဘာမှမဖြစ်တော့ဘူးဆိုတဲ့အယူပါယူပါတယ်အုပ်စေရာဒိဋ္ဌိအယူယူပါတယ်အခုတော့ပြန်ဗျာရှင်ဗျာကြီးတော့သူတော်ကောင်းနဲ့ပေါင်းတင်ပြီးတရားဥဒ္ဓယာမြတ်တွေကိုမဉဏ်ရတဲ့တရားဥဒ္ဓယာမြတ်တွေကိုနားရသိရကျင့်ရကြံရတဲ့တွေ့တပည့်တော်ရဟန္တာတွေဘုံသူများကမဲလို့ရှင်ပြန်ရဟန္တာမရှိကြောင်းအကျင့်တရားအကျင့်ခန္ဓာ၅ပါးဒီအိဋ္ဌတရားခန္ဓာ၅ပါးဘာတရားလဲအိဋ္ဌတရားဒီဒုက္ခလားဒုက္ခလားလို့မေးကြရင်ဘယ်နဲ့ဖြစ်လဲအဲ့ဒီဒုက္ခတွေဟာကုန်သွားတယ်လို့တပည့်တော်ဖြေမှာပါပဲရဟန္တာတွေရင်ဒုက္ခဆုံးသွားတာပဲဒုက္ခကုန်သွားတာပဲဘာပဲလို့ဒီလိုဖြေပါရခင်ဗျာဆိုတော့ရဟန္တာပင်ပြတ်သွားတယ်ဆိုတဲ့အယူရှိသေးရဲ့လားမရှိပါဘူးခင်ဗျာ။ဒါကျဥစ္စာကလော့လော့ပါဘူးခင်ဗျာ။မလော့ဘူးလားလော့ပါဘူးခင်ဗျာ။ဒုက္ခကုန်တယ်ဒုက္ခဆုံးတယ်ဒုက္ခဒီပုဂ္ဂိုလ်ကမရှိတော့ဘူးလို့ဆိုယုံမှတပါးဘာမှမရှိဘူး။ဒါကြောင့်ဒုက္ခဆုံးနိဗ္ဗာန်ဆိုတာမှတ်လိုက်တာ။အပြောနဲ့မဆုံးစီနဲ့ရှင်ရမတန်နဲ့ဆုံးပါစေဆိုတဲ့ဥစ္စာသေသေးချာချာမှတ်ဖို့အပြောဆုံးမရဘူးနော်ရှင်ရမတန်နဲ့ဖြတ်ခနဲ့ဒုက္ခတွေဖြစ်ဖြစ်စီဖြစ်ဖြစ်ဒုက္ခသစ္စာခန္ဓာ၅ပါးကြီးပျောက်ပြဲပြီးကြလာသွားတော့ဩဒုက္ခတွေဆုံးပါတော့လားလို့ကိုယ်ကိုယ်တိုင်သိလို့ရှိရင်ဖြင့်ဘယ်နဲ့ကလို့ပဲတဲ့ကိုကျမ်းပဲဒါရေတဲ့မြို့သောဘကပေါ်တက်တယ်လို့ဒကာဓမ္မတွေခန္ဓာကိုယ်ဒီကားဖြင့်ပြင်းပြကြီးကြီးပွားကြီးရင်းနာတို့ဤသာသာဖြစ်တော်တယ်ညံနေသရတိကသုက္ကဆာကပညာတွေကနိဗ္ဗာန်လာအထက်တက်တော်တယ်ကြောက်ကြရရရှိသေးလားဒါလည်းကြည်ကြည်နတ်နတ်သဘောကြပါဘူးလားကောင်းပြီဒါဖြင့်ယမကဖြင့်သောတာပန်ကသောတာပန်ဖြစ်သွားလို့သောတာပန်အမြင်နဲ့နိဗ္ဗာန်ဖြေပြီးမှန်ပါဘူး။သို့တော့ကဲတင်ခြင်းတဲ့ရှင်သာရိပုတ္တရာယမကရေတဲ့မင်းကအမတမသနာကရုဏာရှိတယ်ဒါကြောင့်ရဟန္တာဖြစ်အောင်ပဲမင်းကိုဟောမယ်ဆိုပြီးရဟန္တာဖြစ်အောင်ဟောတယ်။မှန်ပါဘူး။
ဘာဖြစ်အောင်ဟောမယ်လို့ဒကာဓမ္မတွေထင်ကြပါလိမ့်ဗျာ။ gain ရန်တာဖြစ်အောင်ဟောတဲ့အခါကျတော့ဟောနေတမျိုးဆိုတဲ့ဥစ္စာဒကာကျွတ်မှတ်စမ်း။ဟောနေတမျိုးကျင့်နေတမျိုးဆိုတာကိုသိသိချာချာမှတ်ပါ။အော်ခေါင်းကသောတာပန်တရားဟောတော့အိဋ္ဌာလားဒုက္ခလားအနေရင်အိဋ္ဌာလားအရင်ယုတ်တရားဒီအိဋ္ဌာလားအိဋ္ဌာလားမေးတဲ့အခါအိဋ္ဌာကိုဖြေလိုက်အဲဒါကောင်းအိဋ္ဌာရီဒုက္ခလားဒုက္ခလားလို့ဖြေလိုက်တယ်အဲ့ဒီအိဋ္ဌာဒုက္ခဖြစ်တဲ့တရားကိုငါ့ကိုငါငါ့ဥစ္စာလို့ဆိုနေရလားအဲ့ဒီလိုဟောလိုက်တဲ့အခါကျတော့သစ္စာတွေဟောဒီတရားတွေကုံဒုက္ခသစ္စာတွေဖြစ်ပြဟူတွေ့ဒုက္ခသစ္စာကြီးပါလားဆိုပြီးသောတာပန်ကြည့်သွားဒီကသောတာပန်ဒီပြီးရောယန္တာဖြစ်အောင်ရှင်သာရိပုတ္တရာကအကျိုးဆောင်တော့မယ်ယမကအတွက်နော်အဲ့ဒါကြောင့်ဒကာဓမ္မတွေကရဟန္တာဖြစ်ခြင်းလို့ရှင်ဘယ်လိုဟောတယ်ဘယ်လိုယမကဘယ်လိုနာရတယ်ဆိုတဲ့ဥစ္စာကသိလို့သိဖို့အရေးဟာကနှာထောင်မှပေါ်လာကြတော့နှာထောင်လို့ပေါ်လာကြတဲ့ခါကျတော့ရှင်းစွာနှာထောင်ပါတဲ့ယမကရေရှင်သာရိပုတ္တရာကမင်းတဏ္ဍလူတယောက်ရှိတယ်ကွာတဲ့တစ်သေးတယောက်ရှိတယ်ကွာအဲ့ဒီတစ်သေးတယောက်မှာလူ9ယောက်ကသမ်းမယ်လို့လာကြတယ်သမ်းမယ်လို့လာကြရဲ့ခါကြဒီတည်းမှာလည်းအဆောင်နေဆောက်တွေကလည်းအမှန်တမ်းများတာနဲ့ဩတို့ဒီတိုင်းဝင်သတ်လို့တော့ရမှာမဟုတ်ဘူးသူ့ရင်ကိုဝေယဝတ်စပြုတယ်ကျွန်ဖြစ်နေအမှုထမ်းပါမယ်ဆိုပြီးသွားရလို့ရှင်လက်ခံလို့မယ်လက်ခံလို့ရှင်တို့ကျွန်ပါမှာပဲတို့ကလည်းဝေယဝတ်စလိုက်ပြီးသွားပြုစီဝါရှားတဲ့နေရာတို့ကရှားပေးအဲ့ဒီလိုရင်မလဲဒုက္ခရင်ဒုက္ခစောစောမိုင်းနဲ့ဒီတစ်သေးသောစီစီအိပ်ပစီဒုက္ခတကပိဒုက္ခပဲသူကြိုက်တာအကုန်လုပ်ပေးဆိုလို့ရှင်တို့ညီရင်ကိုရင်ကဲ့သို့သူစောင့်ရှောက်လာလိမ့်မယ်အဲ့ဒီကဲ့သို့စောင့်ရှောက်လို့ခင်လာတဲ့ခါကျတော့မှသူ့ကိုသတ်မယ်ဆိုတော့အတွင်းလူဖြစ်နေသတ်ရတယ်ဆိုတော့သတ်ဖို့ရလွယ်ဆိုတော့ဒကာဓမ္မတို့ပင်ကိုအဝင်ခက်လို့သူတို့လူ9ယောက်ကဒကာတိတစ်သေးဝင်ကြရနော်အကျဉ်းသတင်းမဲ့ကျွန်တော်တို့ဒီကားလို့ရှင်ပြန်အလိုရှိတာကိုခိုင်းပါအလိုရှိတာကိုလုံးနိုင်တယ်စွန့်ရည်သတ်တည်းလည်းရှိပါတယ်ဒါကြောင့်ရှင်သတင်းမဲ့ဒီကိုခြေစုပ်ကောင်းနေဆိုသလိုပဲဝေယဝတ်စပြည့်ခြင်းလို့ကောင်းရှိကပြရည်ပြည့်စုတဲ့ပုဂ္ဂိုလ်တူတယောက်ကိုအတိမတ်ပြုပါလို့ဆိုတဲ့အခါကျလို့ရှင်တထေကသတ်မဲ့လူမသိတော့ဒကာသေးလက်မခံပေဘူးလားမှန်ပါပါဗျာသတ်မဲ့လူမသိရှာပဲမှန်ပါပါသတ်မဲ့လူမသိတော့ဩတဲတော်တဲ့လူတွေပါလားတဲလိုက်သိတဲ့ပုဂ္ဂိုလ်တွေပါလားသို့ပြီးဒကာသာသူလက်ခံပါပဲမှန်ပါပါလက်ခံတဲ့ခါကျလို့ချင်းဖြင့်တဲ့သူတို့ကငကူကမှစိတ်ကူကဖြောင်းကြရလားမှန်ပါပါတိုက်ချင်တော့အတွင်းမရောက်လို့သာအတွင်းရောက်တဲ့နေရှာကြရတာကိုအဲ့ဒါနဲ့အတွင်းရောက်တဲ့ခါကြလို့ရှင်ဟိုတည်းလို့တဲ့ပုဂ္ဂိုလ်ကလည်းဟောတာငါလူကရောက်ကြတယ်ပါလားလို့သိရလားမသိပါဘူးမသိတော့သူကအင်းတည်းမထခင်ထအင်းတည်းအိပ်ပြီးမှနောက်ကနေတည်းကဒီလူကလေးထလုံးပဲကျန်သူတို့ကထလုံးပေးတည်းကမင်းစားတဲ့စင်ခုခက်ပေးအင်းစောစောစောစင်နဲ့စောစောစောချက်ပေးသူလူငါးယောက်ကအလိုလိုက်အကြိုက်တွေကြီးလုံနေတာပေါ့ဗျာအဲ့တော့တည်းကစိတ်ပြောင်းမလာဘူးလားပြောင်းပါဘူး။ဩတဲ့တော်တဲ့လူတွေပါလားငါအကျိုးတဲဆောင်ကြပါလားဆိုပြီးသမင်းတပွဲတဲစားလို့အဲရေတိုးတဲ့တော့လို့အေးရနေရသူတို့အိတ်တဲ့ခါကြတော့ဟိုလူတွေကအကြံသိအကြံနဲ့လာတဲ့ပုဂ္ဂိုလ်တွေကြတော့ငါတို့သတ်တင်တဲ့အချိန်တတ်နိုင်တယ်ဆိုပြီးကလာတတ်ကြတာ။ပြောင်းပါဘူး။တတ်ကြတာဘယ်နဲ့ငါလူတော်သမားတို့မသိတဲ့တထေးတွေကလို့ဆိုရင်ချင်းအတွင်းသူသင်္သာဖြစ်နေဝင်ကတ်တဲ့လူတွေကြီးလက်ချက်နဲ့သက်ဖက်မတွေ့ရဘူးအင်းဒါဘယ်နဲ့ကြောင့်ဖွဲ့ရှာပါလိမ့်မလဲလို့ဘုန်းကြီးတို့တရားဓမ္မတွေကမေးလို့ချင်းဖြင့်သူသက်ရောက်ပြန်မှမသိဘူးရှင်းကြရှင်းပါဘူးဒါနားလည်သွားနော်ဒါဥပမာကိုရှင်သာရိပုတ္တရာဟောလိုက်ကဲဥပမေးရတာဘုန်းကြီးတို့တရားဓမ္မတွေကမှတ်လိုက်တာပေါ့ဗျာပြတ်တော့ခင်ဗျားတို့ကဏ္ဍမှာတဲ့ခန္ဓာ၅ပါးကြီးကအနာကိုင်းပါပါတကယ်ကျော်ခန္ဓာ၅ပါးရှိရလားရှိပါပါအင်းတကယ်ကျော်ကလည်းဤဘက်ခန္ဓာရှိတယ်ဟောငါအတွင်းသူကျွမ်းသားပဲ
ဝေဒနာခန္ဓာလည်းငါအတွင်းသူတွင်းသားပဲငါလို့ရှိလို့ရှိရင်မတုကပဲရွက်ဆောင်ပေးနေသင်္ညာခန္ဓာကလည်းသူကပဲဓာပန်းကောက်အဲဓာချိပန်းကောက်ဓာပုပန်းကောက်ဓာပိုးကောက်ဓာပိုးစိုးဆိုတော့သူကမှတ်ပေးနေတယ်သူလည်းအကိုရမှာပဲဆိုပြီးခန္ဓာငါးပါးအတွင်းသူတွင်းသားလောက်ထားမိကြပါဘုရားဒီနေရာဓမ္မတွေဘာလောက်ထားမိကြပါလိမ့်အင်းသူတို့ကဘာတွေပါလိမ့်ကတဲ့သေးချာမှတ်ပါပါသေးသေးချာချာမှတ်ပါဒကာရမတော့ဒကာအစ်တို့ကတစ်သေးခန္ဓာငါးပါးကခင်ဗျားတို့ရှင်ရောက်လာတာကအလကားရောက်လာတာမဟုတ်ဘူးပြင်းနဲ့သတ်ရင်မဖြစ်လို့အတွင်းသားဖြစ်နေသတ်ရှင်လို့ရောက်လာတာဒါဖြင့်ဒကာရမတို့ပဲစဉ်းစားပါတော့တချို့ကြတော့ယုတ်တရားကြီးကဖောင်းပွားပြီးတဲ့ရောင်နဲ့ဝင်လာတယ်များဝါရရကသတ်ချလိုက်တာဝါရရရောင်နဲ့ဝေနံနဲ့သတ်ချလိုက်တော့ဥမာကကြွယ်ဆိုတဲ့ပုဂ္ဂိုလ်ကသိရခြင်းဝေနာတွေကနှိမ့်ချက်လာတော့ဝေနာတွေဝေနဲ့ခန္ဓာတွေဥသောသူသားရောက်ကြတတ်လို့နဲ့တကကြွယ်သိရခြင်းသိရခန္ဓာမှမှပြီးဒီကလာအစာမှအနေပန်းနဲ့ပဲပညာသတ်ချလိုက်တာကမသိရဘူးစေနာမသွားကောင်းတဲ့လမ်းသွားကောင်းတဲ့လမ်းလို့မသိတာနဲ့စေနာကမသွားကောင်းတဲ့လမ်းတွန်းပြီးခိုင်းလိုက်တာနဲ့ကောမသိရဘူးလားသေးရစိတ်ကြရကဓမ္မတို့ကိုယ်စိတ်ကိုယ်မနိုင်ငံရေရဲစင်သေးရင်သူသေးရတာတွေကိုစိတ်ကြရဘယ်နဲ့ဆိုရဩဒီကကျွဲတို့ဒီကတစ်တို့ဥလာဘူးတို့ဘယ်သူနဲ့အတူတူနေရပါလိမ့်သူသာဓမ္မနဲ့အတူတူနေရတာကိုသိထားအကယ်မသိလို့ရှိရင်ဒါကြီးကငါ့ကိုယ်ပဲငါကောင်းရတာပဲလို့ဝေဒနာကိုငါ့လူချင်းနေမယ်ဩငါတက်တဲ့ပညာပဲလို့ပညာရင်းငါသင်နေမယ်ဆိုလို့ရှိရင်တောင်းပါဒါကြောင့်ဘုန်းကြီးတို့ကဓမ္မတွေမှာအခုအပေါင်းမနေတဲ့အတွက်သူတော်ရကျန်းနဲ့တွဲရည်ကြီးဖြစ်နေပါပေါ့လားဘယ်လိုဖြစ်နေကြပါလဲသူတော်ရကျန်းနဲ့အပေါင်းမပြီးကလာတွဲရည်ကြီးဖြစ်နေတော့ဓမ္မတွေပဲစဉ်းစားပါလားလူဖြစ်ရပါလိမ့်ဆိုတော့ခန္ဓာငါးပါးကလက်ခဲ့ဦးမယ်နတ်ပြရပါလို့ဆိုတော့ယောတကကျဲတော့နင်းသမယ်လူတွေကလိုက်လာတာကိုလည်းခင်ဗျားတို့ကအတွင်းလူအတွင်းသားဖြစ်နေသူတို့ခင်းရမယ်မင်းရမယ်စဉ်းစားကြမယ်ဆိုရင်ဖြင့်ခင်ဗျားတို့အပေါင်းတော့ပါပြီသူတို့ကရိုးရိုးလိုက်လာတာလားတကဓမ္မတို့သမယ်လူလိုက်လာတာသမယ်လူလိုက်လာတာခင်ဗျားတို့ကအတွင်းလူအတွင်းသားဖြစ်နေအတူနေအတူစားအတူသွားသူတို့ပဲအားကိုးသလိုလိုယုပအတ္တတော်သုံးလူပါလေယုပယုတ်ဒီအတ္တတော်ငါပဲกว่าဆိုတော့ဒါငါလူပဲအဲသမယုံငါလူရောက်တာလေဝေဒနာအတ္တတော်သမနုပါတိတဲ့ဝေဒနာခန္ဓာကြီးကိုလည်းငါလူပဲလို့ရောက်တာတော့သမယုံဘာလို့ပြန်သင်ညာအတ္တတော်သမနုပါတိသင်ညာကိုမတ်တတ်တဲ့သင်ညာလေးကဒါငါငါပဲငါလူပဲလို့ဆိုထားပြန်တော့ဘာလို့ပြန်သူကဓမ္မအတွင်းသားလောက်ထားတယ်ဒကာသေးဘယ်လိုလောက်ထားပါလဲကျင့်မလားကျင့်ပါဘုရားဝိညာဏအတ္တတော်သမနုပါတိတဲ့ဘုရားသခင်ကိုယ်တော်ရှင်သာရိပုတ္တရာကဟောချတယ်ဝိညာဏစိတ်ဆိုတဲ့ဝိညာဉ်အတ္တတော်ငါဝိရသမနုပါငါစိတ်လို့ဆိုပြီးခင်ဗျားတို့ကစိတ်ကိုသိမ့်ပိုက်ပြီးအတွင်းလူအတွင်းသားဖြစ်နေထားလိုက်ကြတော့စိတ်ကလည်းသူသာဓမ္မရှင်းညာရှင်းပါဘုရားအဲ့ဒါကြောင့်ဒဂရမတို့သူတို့ကသတ်မဲ့ဥစ္စာကိုယ်ကသတ်ကြတယ်မှန်ပါဘုရားသူတို့ကသတ်မှာကိုယ်ကသတ်ပါဘုရားကိုယ်ကသတ်မှာသာရင်ကိုယ်ကလက်ချက်ဥမှာသာရင်ဥလာဘူးတို့ဒဂါကျွဲတို့ကိုယ်အန္တရာယ်ကင်းမယ်မှန်ပါဘုရားကိုယ်ကမသတ်တော့ပါဘူးဆိုလို့ရှိရင်ဖြင့်ဘယ်မှာသာရင်သူတို့လက်ချက်ဥတော့မယ်မှန်ပါဘုရားဒါကြောင့်ဘဝပေါင်းများစွာမှတဲ့ဒဂရမတွေအဟံဝေရောဟောမိငါဒီရမရှိဘေးမရှိပဲနဲ့နေရပါလို့ဤဘိက္ခပုဂ္ဂိုလ်ရဲ့မျက်နှာမြင့်ရှိကမာဒီသနာပါဒီဆိုပြီးမြေတားတွေပို့ကြတာပဲမှန်ပါဘုရားဘေးကလာမသက်ဖဲနဲ့သိရတဲ့ပုဂ္ဂိုလ်များဘဒုသလို့သိပါလိမ့်မလဲဆိုတာဒကာသစ်တို့ဒကာကျွဲတို့ကုသဘူးတို့ပဲစဉ်းစားပါဘုရားဘဒုသလို့ပါလိမ့်မယ်မှန်ပါဘုရားခန္ဓာငါးပါးသလို့သိပါအဲဒီဃာရမတွေခင်ဗျားတို့ခန္ဓာငါးပါးများရှိကြရဲ့ရှိပါဘုရားဩဘာလို့မလို့လာကြပါလိမ့်မယ်မှန်ပါဘုရားသံဃာလိုလာတာဖြစ်နေတော့ဩဘုရားများစွာသံဃာမှာမျက်စိလည်ပြီး
ရန်သူကိုအတွင်းသူအတွင်းသားဖြစ်နေပေါင်းတင်ဆက်ဆံလာခဲ့ရတာဘယ်ဘဝမှာအသေးမလွတ်ခဲ့ပါလားလွတ်ခဲ့ပါဘူးသဘောကျကြဘယ်ဘဝမှာအသေးလွတ်ခဲ့ကြပါလဲဘယ်ဘဝမှာအသေးမလွတ်ခဲ့ဘူးဆိုရလဲရှင်းနပ်ပါလားရှင်းနပ်ပါဘူးဘာကြောင့်မပေါင်းတဲ့အကြီးရုပ်ကငါချင်းခဲ့ဝေနာဘူးငါမဟုတ်တာလို့ခင်ခဲ့တဲ့သွင်ရတ္တိအမှားတွေကြောင့်ဘဝမျိုးစားတန်နေရာမှာရုပ်ကဖောက်ပြန်ပြီးသားလိုက်ဝေဒနာကနှိမ့်ချက်ပြီးသတ်လိုက်။ပညာကမှမှားပြီးတော့။အေးသင်္ခါရကမဟုတ်တဲ့နေရာသိဆိုတိုက်တွန်းပြီးဒီကရက။သိက္ခာတခါလေးကဓမ္မရေရဲသင်္ခါရပြီးသတ်လိုက်။ဟုတ်ကဲ့ယဉ်ထုခိုင်းပြီးတော့သတ်လိုက်ဒုသောချခိုင်းပြီးတော့။ဩဒီကဓမ္မရေမပေါင်းတဲ့နာတွေပေါင်းလို့သူတို့သတ်ကလေးခံခဲ့ကြ။ဘုရားမြတ်ရတန်လျာကကျွတ်အဖမ်းမှန်သေးခဲ့ရတာဒီအပေါင်းမာလို့ပေါ့ရှင်းညာဘုရားမြတ်ရတန်လျာကဒကာရမတို့ဘယ်ဘုရားမှကျွတ်မသေးခဲ့ရတဲ့ဘုရားမရှိဘူးအဲ့ဒါပဲနဲ့ကြောင့်ပါလေအဲသူသာသမန်သားရောက်ကိုအိမ်လူအိမ်သားအတွင်းသူအတွင်းသားလူရဲထားပြီးဒီကရပေါက်ခဲ့သိခဲ့တဲ့အတွက်သူတို့လက်ချက်နဲ့ကျွတ်အသက်ထွက်ရသဘောပါအဲ့ဒါကြီးဒီဒီချာချာညာနဲ့စဉ်းစားရမှာခန္ဓာငါးပါးကိုဝရကတော်ဝရကတော်သူသားယောက်ျားအဖြစ်ဖြစ်ရှုရမယ်ခန္ဓာငါးပါးကိုဝယ်လို့ရှုရမယ်ဟဲ့သူသားယောက်ျားဖြစ်ရှုတဲ့ခါကျတော့ရှုလို့ရှိရင်သူတို့ကိုသူသားယောက်ျားလို့သိသူသားယောက်ျားမှန်းသိလို့မုန်းသူသားယောက်ျားတွေကိုမလို့ခြင်းတော့ဘူးဆိုတော့သူသားယောက်ျားတွေကချုပ်သွားလို့ကျုပ်သွားတဲ့ကျုပ်မှာနောင်သူသားယောက်ျားနဲ့ကင်းတဲ့ယောဂီဟာပေးစရာရှိသေးတယ်။ဩဒါဖြင့်ကျုပ်တို့အပေါင်းလွဲတဲ့အတွက်ဘောများစွာသံဃာကသေဝဲကြီးဝင်ခဲ့ရတယ်။ဒီဒီကနောက်ကသူ့ကိုပဲလေရုပ်ဘက်ခန္ဓာကိုငါပဲဝေဒနာခန္ဓာငါပဲသင်္ညာခန္ဓာငါပဲသင်္ခါရခန္ဓာငါပဲဝိညာဉ်နဲ့ခန္ဓာငါပဲလို့အတွင်းလူသံဃာငါပြည့်စုံငါဥစ္စာလို့ဒကာကျွယ်တို့လားဘုရားဆွေးရနေဦးမယ်ရှင်သိပါလေဦးမယ်မသိပဲဘူးလားအမတန်ဆွေးကြမကောင်းကောင်းပါပါဒါကြောင့်ဒကာရမတို့ခန္ဓာငါးပါးကျဲ့ရတဲ့ဘာဘာကိုဖြင်းအမြဲတမ်းသူ့ကိုဖြစ်ပြရှိပါဘာကြောင့်အရှုခိုင်းတယ်ဆိုတာသူသားရဲ့ကြံမှန်သိအောင်အဲတို့တို့ဒီကအိဋ္ဌတရားတွေဘာလဲငါနဲ့ဘာမှမဆိုင်ပါလားငါရန်သူတွေပါလဲရှုပေးသားဒီဘက်ခန္ဓာတွေ့တယ်ငါရန်သူပါလားလို့ရှုဝေဒနာခန္ဓာတွေ့ပြန်တော့လေအေးငါလူသာသမားငါရန်သူပဲလို့ဆိုပြီးရှုပြီးဒီကရပေးလိုက်တဲ့ခါကျလို့ရှင်းဖြင့်ညာထဲမှာထင်မှုပြောပါတယ်ရှုရမှာကတော့ဖြစ်ပြီးပြည့်တဲ့အနေဆာရှုမယ်ရှုရမှာကတော့ဖြစ်ပြီးပြည့်တဲ့အနေဆာလို့ရှုပေးတဲ့ခါကျလို့ရှင်းဖြင့်ဩငါနဲ့မပိုင်ငါနဲ့မဆိုင်ကြရဲဆိုတာမှန်သားပဲညံထဲမှာရှင်းမလားရှင်းပါဘူးအဲ့လိုညံထဲရှင်းလာတဲ့ခါကျတော့ညံရင်လာတဲ့ခါကျတော့ဒကာကျွယ်မုန်းလာမှာပေါ့မုန်းတော့တဲ့ပြီမုန်းတော့ပဲလို့တဲ့ပါလေနှုံးလို့မေးဖို့လိုလာတော့ဩသူသားရဲ့ကြာသူသားရဲ့ကြာမှန်သိလို့မုန်းလာမုန်းတော့ကဲသွားကြတော့ဟေးလို့နှင်ဖို့ရဝင်လေးလေးဒီရေကမင်းတို့ကမလေးချင်တော့ပါဘူးဆိုတော့ရှုပါများတော့မဲ့ညာကြီးကြီးကြီးဖြစ်မလာဘူးအဲ့ဒီကဲလို့ဖြစ်လာတဲ့ခါကျလို့ရှင်းဖြင့်ခန္ဓာကပြောင်းညာလေးပဲကြာမနေဘူးဒါဖြင့်သတ်မဲ့လူတွေကပျောက်ပြီးဒီကရနိဗ္ဗာန်သွားမဲ့ညာမဲ့ချင်တော့သတ်မဲ့လူကပျောက်ညာချင်ဘူးလားဒီညာကပဲပို့မှာပါတော့ဒါဖြင့်တကယ်တော့မှတော့မသိရသွားခြင်းညာအားကိုကြဘယ်လိုမှာပါလိမ့်မသိရသွားခြင်းလို့ရှင်ပြညာမှာပါကိုးစားရအားထားရမရှိပါဘူးဆိုတာဖြင့်ဥလာဘူးတကယ်ကျွဲတော့ခြေခြေနတ်နတ်ခြေသဘောကြဘုရားသခင်ကိုရမရှိသည်ဒီတိုင်းပဲဟုတ်ပါလေရှင်သာရိပုတ္တရာလည်းယမကဒီတိုင်းဟောဒီတိုင်းဟောပြီးဒီကလာနေတယ်ယမကရှုတာပေါ့ဗျာယမကရှုတာပေါ့ဩသူသားယောက်ျားတွေပါလားဖြစ်တာဖြစ်တာရေသူသားယောက်ျားတွေပါလားဖြစ်တာဖြစ်တာရေခန္ဓာကိုယ်ဘုရားပြောတော့သံဃာကလိုက်သွားနေတဲ့သူသားယောက်ျားတွေပါလားဒါဤဘက်ခန္ဓာလည်းလူသားသမားပဲဝေဒနာခန္ဓာကိုသင်္ခါရခန္ဓာကိုအဲစေတနာဆိုတဲ့သင်္ခါရခန္ဓာကို
ားသူသာသမားသူသာသမားတို့ညံထဲမှာရှုပေးပါဘုရားရှုပါများတော့သူသာသမားများသိပြီဒီကကနေတော့ဒကာရမတို့မမုန်းပါနဲ့ဆိုလို့ကိုယ်ခန္ဓာကြီးကိုမမုန်းပါနဲ့ဆိုလို့ရသေးဘုရားမုန်းတော့တာပေါ့တဲ့ဘုန်းကြီးဒကာရမတို့မမုန်းပါနဲ့ဆိုလို့မရတာတရားမရှိကသူသာသမားမမသိတော့ကြောင့်သူ့ရေချိုးပေးသူ့ကိုယ်ကကျေးဇူးတင်သူကျမ်းမာပဲလို့တော်တော်သေးရဲ့မသက်သေးတော့တော်သေးရဲ့ပြောတော်တယ်ပြဒီကြီးကဖောက်ပြန်ဒီဝင်လာကဖောက်ပြန်ပြီးသေသွားတဲ့ပုဂ္ဂိုလ်တွေဟာသစ်ပင်သေကောင်းနဲ့အောင်းနေခန္ဓာငါးပါးပိုင်ဒီချင်းတိုက်ရေတဲ့နေငါရေတဲ့နေရချာဟောဘယ်နဲ့ရောက်သေးပါလဲငါလည်းလည်းမရောက်ခွင့်နဲ့ဘယ်နဲ့ရောက်သေးပါအိုးသူခန္ဓာငါးပါးကသူ့သတ်တာသဘောကျလောကီဥမာပုံပြင်းနဲ့ရှင်းရှင်းလင်းလင်းပဲပြောကြပါအောင်လို့ဆိုတော့ဝိညာဉ်တရားဓမ္မတို့သမင်းကြီးကျွေးအရေးဆုံးမရှိစားတဲ့အကောင်မျိုးဆိုတာလည်းကကျွေးသိပြီးသားဖြစ်မှာပါကြာတော့အသားတွေတို့အစီတွေပိတ်ပြီးဒီကလာသူ့အစားကြောင့်သူ့ပြေရချာအစီပိတ်ပြီးမသေးဘူးဟာဝက်ဘယ်လိုတော့ပါလိမ့်မလို့ဆိုတော့တရားဓမ္မတွေဒီတဲ့အတိုင်းစားရတဲ့စားလို့သာကျင်တဲ့သင်္ခါရခန္ဓာဆိုတဲ့စေတနာနဲ့ပတ်ချက်ဘုရားပတ်ချက်သာကျင်တဲ့စေတနာပေါ့ဗျာသာကျင်တဲ့လောဘကသာလို့ကိုယ်ပဲသူ့မှာတခါတည်းအသာတွေအင်းအစီတွေပိတ်ပြီးဒီကရကနာကမြို့နိုင်တော့အမြုပ်ခိုင်းတာနဲ့ပဲအစီပိတ်ပြီးတရားချက်ဒါဖြင့်ဒီဝကရုသဘာလဲမလို့ဆိုပေရှိမြစ်သာကျင်တဲ့သင်္ခါရကဒီဝကရုသဘာလဲဒီကရမှာသာကျင်တဲ့ဓနာကသတ်အင်းဒါတော့ဝေမဲ့ခန္ဓာကသတ်လိုက်နော်တော့ကြာကြလာလို့ရှင်မြို့ဒကာရမတွေရှင်နာကောင်းတာယင်နာလည်းနာသွေးနာဒါတွေပေါ်လာတဲ့အခါကျတော့ဒုက္ခဝေနာပေါ်မလားပေါ်ပါဘူးအင်းဒုက္ခဝေနာကလည်းဒကာရမတွေဘာလို့မလို့လာတာလဲဆိုတော့မင်းချောင်းနေတာကြာလာပြီဒီခါသတ်မလို့ပေါ်ပါဘူးဝေနာကဒုက္ခဝေနာခန္ဓာကလည်းဘာလို့မလို့လာတာပါလဲသတ်မလို့လာတာပဲဆိုတာသိကြပါလားဒါဖြင့်ဒကာရမတို့သန္နဘာတဲ့ဘုန်းကြီးပြောတာစိတ်လည်းမဆိုးရတယ်ဘာဝေနာပေါ်ပေါ်သိနာပေါ်တာလို့ပါဘာဝေနာပေါ်ပေါ်သိနာပေါ်တာလို့သိကြမှာပါသတ်မလို့နှုတ်တက်ပေးတာဘာလို့မလို့ပါလဲသတ်မလို့နှုတ်တက်ပေးတာခင်ဗျားတို့ကနှာရင်းနဲ့တောင်းပါရက်စားရင်းနဲ့ငင်းတွေးသေးလေသေးလေးနဲ့โอ้ตอจะจ้องมายังตั้วยามาบาสิทธิ์ก็ชะครับจ้องมายังตั้วยามาบาธรรมะรู้ครับครับจะจ้องมายังบาตั้วครับจ้องมายังตั้วจะเลยพอมตาไผ่สาไอ้มาโกอาละก็ไม่ใช่ไม่ใช่ครับไอ้นี่เนี่ยไม่จ้องมาเลยเสียล่ะจ้องมายังไม่ตั้วจะจ้องมาครับอ๋อคุณแม่รู้ว่าတော့ไผ่สาไม่ใช่หรอกเสียมาไม่ขอไหนไม่ขอไหนลูกသူကမြန်သေးရဆရာတို့ခင်ဗျားတို့ကအသာယူနေတဲ့ဆရာဝန်ခေါ်နိုင်တဲ့ပုဂ္ဂိုလ်လည်းသေးတာတောင်းပန်လို့ရတာဒါဖြင့်ဒီကံတော်ကြီးရတာတဲ့ကသတ်မှတ်လူတွေရှင်နဲ့ပါပြီးဒီကကနေတော့ရောက်ခဏကတောင်းပန်ကြလို့တောင်းပန်လို့ယာယီနေဆိုင်ကြလို့လို့နဲ့နောက်ဆုံးပြီးခေါင်းထဲကဝင်မဲ့တစ်ခုဘဒုကတ်တတ်ပါလိမ့်မယ်ရင်းနေလားဒါဖြင့်ခန္ဓာငါးပါးဒီပြင်စဝါကာဆိုတဲ့တိုင်းဥပါဒနဲ့ခန္ဓာ၅ပါးဒီတရားကျွေးဥလာဘူးရေလူသားယောက်ျားတွေပါလားမှန်ပါဗျာသူတို့လက်ချက်နဲ့ကျွတ်သင်ခဲ့ရတာဘဝပေါင်းဘယ်လောက်များလဲအဲဒါကြောင့်သူတို့ကိုဖြစ်ဖြစ်ရှုပါမှန်ပါဗျာသူတို့ကိုမောင်းအောင်ရှုပါမှန်ပါဗျာသူတို့မရှိအောင်ရှုပါမှန်ပါဗျာသူတို့မရှိတော့ဘူးတဲ့ကျွတ်တို့ဒီသတ်မဲ့ပုဂ္ဂိုလ်မရှိတော့ကျွတ်တို့သိရရှိသေးမှန်ပါဗျာဒါကြောင့်သမဲ့ပုဂ္ဂိုလ်ရင်းများချုပ်သွားတော့ခန္ဓာ၅ပါးတဝါရှိတယ်လို့ဉာဏ်နဲ့၄ပါးပါတွဲပြီးကလာချုပ်သွားတဲ့ခါကျတော့ဒကာရမတို့ဉာဏ်လေးပြန်နေတယ်မှန်ပါဗျာသူတဲ့ဉာဏ်လေးတော့မကြင်ဘူးမှန်ပါဗျာအဲဉာဏ်လေးပြန်နေတော့ခုတော့ဖြင့်မသေးတာမြင်ရပြီမှန်ပါဗျာမသေးတာကနိဗ္ဗာန်မြင်ရတာကမဉာဏ်မသေးတာကမှန်ပါဗျာမြင်ရတာကမှန်ပါဗျာအဲမသေးတာမြင်နေလို့ရှိရင်သူတို့ရောက်ကြတဲ့ကုန်ပါဒီကရမတော့မသေးတာကျွတ်တို့တွေ့ရမယ်။ဒီကရဲ့ကြားလေးကိုကျွတ်တို့ကအဖော်လို့ပေါင်းပြီးလက်ကရည်ရည်တဲ့ယူပါတော်သမှုပတ္တိနဲ့ဒီတိုင်းကနေကြမယ်ဆိုရင်ဖြင့်ဘုရားများစွာတန်ត្រာမှာကျွတ်ကျွတ်တို့ကသူ့ကိုခန္ဓာငါးပါးရှုတောင်းယူပြီးအတွင်းလူတွင်လာဖြစ်နေထားတော့ကြောင့်သူတို့တတ်လို့ပဲသေလို့မဆုံးအောင်ဖြစ်ပါလိမ့်မယ်။မှန်ပါဗျာ။
ဒါကြောင့်ဥပါဒနာရှိတဲ့ပုဂ္ဂိုလ်များခန္ဓာဖြစ်ပြမြင်မလားဆိုတာမေးရတယ်။ခန္ဓာဖြစ်ပြမုံမလားဆိုတာမေးရတယ်။အဲခန္ဓာသူစားယောက်ျားကြီးဆုံးမလားဆိုတာမေးရတယ်။မမေးတယ်မူလား။ဘယ်နဲ့ကြောင့်မေးရမှာလဲလို့ဆိုတော့သူစားယောက်ျားမှမသိတော့ခင်ဗျားတို့ကတော့ခလုံးမရှိပါသေးနဲ့ရှုမရှိပါသေးနဲ့ကိုယ်ခန္ဓာကြီးပေါ့ဗျာ။အမှအတွင်းလို့တွင်းသားဖြစ်နေထားလိုက်တာတကားကျော်တို့များတိုက်တည်တည်ပြီးကားခွဲအနာအဲကာကြီးတွေဝယ်ပြီးကသူ့ချမ်းအောင်ကာွယ်ပြီးဘယ်ဘုရုကာွယ်ပေးနေလဲသူသားယောက်ျားကြီးကမွန်းတယ်လေသူသားယောက်ျားကိုတွဲလို့တွဲလာခဲ့တဲ့ကျတို့ကပေါင်းတယ်ရိမ့်ပြီလားအဲ့တော့ကျတို့ကအပေါင်းလွဲနေပြီမနဲ့ဆိုရအပေါင်းလွဲနေလို့ဘောရောင်းများကအန္တရာယ်ကင်းခဲ့လားအဲဘုရုကလို့သိခဲ့မသေးခဲ့ဘူးလားအဲ့ဒါတွေထောက်ကြည့်တော့ခန္ဓာ၅ပါးကိုဒကာဓမ္မတို့ပြရတော့သူသိပြင်မမင်းတို့နဲ့ပြင်နေလို့မနေခြင်းဘူးဆိုတော့ညာမလာတော့ရှုပါမရှုပါဘူးလားဘုရားလည်းရှုလိုက်တဲ့ခါကျတော့ခန္ဓာ၅ပါးတွေကချုပ်ပြောက်ကုန်ဆုံးသွားပြီကလားခန္ဓာမရှိတဲ့နိဗ္ဗာန်ကပေါ်တာအင်းသူသတ်တွေပြေးပြီသူသတ်လွတ်တဲ့နေရာကျတော့မမြင်ရဘူးလားအဲ့ဒီမြင်ရတဲ့အောင်အထုတ်တော့ကိုကျတော့သေးသေးရှားမဲ့ဟိုင်းသူသတ်တော့ရောက်မလားသူသတ်လွတ်တဲ့နေရာရောက်ပါလားအားဖြင့်သူသတ်လွတ်တဲ့နေရာကနိဗ္ဗာန်အထုတ်တဲ့ပုဂ္ဂိုလ်ကပြင်ညာရတယ်မသိရဘူးလားအဲ့ဒါကိုခေါ်လိုက်တဲ့ခါကျတော့မှရှင်ယမကကတရားကျွေးနှလုံးသွင်းလိုက်အင်းဒီခန္ဓာ၅ပါးသူသားယောက်ကြားယူပါလားသူသားယောက်ကြားယူပါလားသူသားယောက်ကြားယူပါလားလို့ဝေဒနာဖြင့်ဝေဒနာကြီးရှုလိုက်သိပြန်သိသိရှုကြိုက်တာရှုဒကာဓမ္မတွေကနော်အဲ့ဒီယမကကရှုလိုက်တဲ့အခါကျသူသားယောက်ကြားတယ်ဒကာသိရအခုပျောက်ပြဲဆုံးသွားဆုံးသွားတဲ့အခါကျတော့ဘယ်အရင်တော့ခင်းနေတဲ့တဏှာရှိနေတော့မဆုံးဘူးပေါ့ဒါကြောင့်ခင်းနေတဲ့တဏှာကိုယခုတခါတည်းသူသားယောက်ျားဆိုတဲ့ဥပမာထားပြီးရှုလိုက်တဲ့ခါကျတော့ခင်သေးရဲ့မရှိပါဘူး။ဒါကြောင့်ဒကာတော်မတို့အထက်မဲ့လူချင်းတဏှာစားရပါဘူး။မရှိပါဘူး။အောက်မဲ့လူချင်းဒိဋ္ဌိစားရပါဘူး။မရှိပါဘူး။အောက်မဲ့လူချင်းမရှိပါဘူး။အထက်မဲ့လူချင်းမရှိပါဘူး။အဲအထက်မဲ့ကျတဏှာကကိုအေးအေးထားရှုပါ။မရှိပါဘူး။အောက်မဲ့လူချင်းမရှိပါဘူး။ဒိဋ္ဌိကကိုအေးအေးထားပြီးရှုလိုက်လို့ရှင်အောင်သောတပတိမေရတာပဲအထက်မဲ့ကိုရကြံလို့ရှင်အခုရှင်သာရိပုတ္တရာဟောတော့ဝရကတော်ကိုကြက်ကြက်ရှုပေးကွာသူသားယောက်ျားလို့ကြက်ကြက်ရှုပေးဆိုတော့မခင်အောင်ရှုခိုင်းတယ်မခင်အောင်ဆိုတဲ့ဘာသာဆိုတာမသိကြသေးဘူးလားဘာသာပါလေအဲဒါရဂရမတွေကဒီနေ့လေးစားကြမှတ်ဖို့အချိန်ရောက်သောတာပန်ဖြစ်ခြင်းလို့ရှင်ဘာသာရသရဂာနာဂံယန္တာဖြစ်ခြင်းသိကြလားသိပါဘူးအဲရှင်ယမကမှာပထမအသေးသေးသားလေးလို့သောတာပန်တည်ပါတယ်နောက်တဏှာသားလေးလို့ရှင်ယမကမှာဝရကတော်ဆိုတဲ့အသွားနဲ့ရှုလိုက်တဲ့ခါကျလို့ရှင်ဖြစ်ဖြစ်ဒီမင်းလို့ဖြစ်ဖြစ်ဒီမုံလို့သူသားယောက်ျားတွေချုံးတဲ့နိဗ္ဗာန်ကြီးမြင်ရတဲ့ကယန္တာဖြစ်သဘောကျဒါပြန်ဒကာဓမ္မတို့ဒီနေ့တရားမှာနှလုံးထဲမှာမှတ်ရပါပါလေခန္ဓာငါးပါးသူသားယောက်ျားဖြစ်တဲ့ရှုပ်ရတဲ့နံပါတ်သဘောကျအဲသူသားယောက်ျားမှာပြီးပြီကလားအင်းဖြစ်ပြပဲသူသားယောက်ျားပဲဆိုပြီးမုန်းတာပဲမုန်းနေညာလားမရှုသူသားယောက်ျားမရှိရင်ကောင်းတယ်မင်းတို့ဒီဒုက္ခပေးလေတဲ့ညသတ္တဝါညာကမပြနှိမ့်ဆက်တဲ့ပြိဒနာထောဆိုတာမင်းတို့ပဲသောဘိဒုက္ခသစ္စာပိုင်ပိုင်နိုင်နေဒုက္ခပေးရတယ်များမင်းတို့ခန္ဓာ၅ပါးကဘယ်လိုရှုပေးလိုက်တဲ့ခါကျတော့တဏှာကခင်သေးတယ်ခင်ပါဘုရားတော့တဏှာသေးတော့တဏှာသေးရင်တော့သေးတာလားသူသားယောက်ျားမှသိတယ်ညာကတတ်တာလားညာကတတ်လိုက်တော့တဏှာသေးတဏှာသေးဒီနဲ့ပဲခန္ဓာ၅ပါးပျောက်ပျောက်နေတဲ့ပြန်နေတယ်သူသားယောက်ျားကြီးမရှိသူသားယောက်ျားမရှိတဲ့ခါကျတော့သူသားယောက်ျားကင်းတဲ့နိဗ္ဗာန်ကဒီညာစားဖို့ပေါ့ဒါဖြင့်နိဗ္ဗာန်နဲ့ဉာဏ်နဲ့မတွေ့ရဘူး။အဲတဏှာသေးရန်တော့ဒကာဓမ္မတို့အထက်မဲ့အထက်အထက်ဖို့တွေရတယ်လို့ဆုံးဖြတ်တယ်ချက်။သဘောပါကြ။အဲဒါဖြင့်ယမကယန္တာဖြစ်သွားတာဒီနေ့ယန္တာဖြစ်သွားတယ်ဆိုတဲ့ဥစ္စာကဒကာဓမ္မတို့ဖြစ်ပြမြင်ဖြစ်ပြမုန်းသူတို့ယောက်ျားမသိပြီးမုန်းတာ။နောက်ဒီသူတို့ယောက်ျားတွေကိုအတူမ
နေခြင်းမဟုတ်ဆိုတော့သုတ္တရပြားလေးချုပ်သွားပါဘူး။အဲချုပ်သွားတာဒီသုတ္တကင်းတဲ့နိဗ္ဗာန်ဆိုတော့အမတ္တမသေးရာရောက်သွားပါဘူး။အဲမသေးရာကနိဗ္ဗာန်။သဘောကျ။အဲမင်းသားကမဉဏ်ပဲဆိုတော့ဒကာတော်မတို့မသေးရာရှာမသေးရာရှာဆိုတော့သေရတ္တရည်နဲ့မပေါင်းမှရမှာ။သေရတ္တရည်နဲ့ပေါင်းနေဒီခန္ဓာ၅ပါးဤခြုံငင်းရုပ်သိမ်းရတာနိဗ္ဗာန်ဆိုတာဒကာကျော်လူလာဘူးလို့သေချာပတ်ပါခန္ဓာ၅ပါးသူကရောက်ပြပါသူခြုံငင်းရုပ်သိမ်းနိဗ္ဗာန်ပဲနိဗ္ဗာန်ဆိုတာဘာလဲသူကရောက်ကြတယ်မရှိတော့ကြောင့်မသေးရမသေးရကနိဗ္ဗာန်မသေးရနေတာကမညာသေခြင်းကိုအားပေးနေတဲ့သမှုရိယာကိုချုပ်တာသေခြင်းအားပေးရတာသမှုရိယာအဲ့ဒါလေမညာလာတော့ချုပ်တော့ဘူးသဘောပါကြဒါကြောင့်အထက်ပြလာလို့ချင်းဖြင့်ဝရကတော့သူသားယောက်ျားနဲ့တူလိုက်ရရဲ့ဆိုတဲ့ခန္ဓာချက်ချက်ရှုပေးအဲ့ဒီကဲလို့ရှုပေးလို့ချင်းဖြင့်တဏှာသေးပါလိမ့်တဏှာသေးထက်မှတ်တည်ရပါလိမ့်မယ်ဆိုတာရှုပေးချက်ချပါကဲရည်ဒီရင်တော်ကြပါ